နောက်ဆုံးဆက်ကြည့်ရမယ့်ပိုင်းက dynamic viscosity နဲ့ kinematic viscosity နဲ့ပတ်သက်တယ် dynamic viscosity ကအားသက်ရောက်မှုကြောင့်သူကခုခံမှု kinematic ကတော့ရွေ့လျားမှုကိုခုခံမှုအဲ့တော့ viscosity ကိုတိုက်တာလဲနည်းလမ်းကနှစ်ခုရှိတယ်လို့သူပြောတယ် there are two ways to measure the fluid viscosity ငွေ့ရည်တွေကဆေးပြစ်မှုကိုတိုက်တာဖို့အတွက်နည်းလမ်းကနှစ်ခုရှိတယ်ပထမနည်းလမ်းက one way is to measure fluid resistance ငွေ့ရည်ကခုခံမှုကိုတိုင်းတာနေ to flow one and external forces apply အဲ့တော့ပြင်ပအားတစ်ခုတက်ရောက်လိုက်တဲ့အခါမှာအဲ့ဒီငွေ့ရည်ကဘလောက်ထိခုခံထားနိုင်လဲဆိုတာကိုသူကတိုင်းတာတယ်အဲ့လိုမျိုးတိုင်းတာခြင်းကို dynamic viscosity လို့ခေါ်တယ်ဒီ fluid ပေါ်မှာ external force တက်ရောက်တဲ့အခါကျရင်အဲ့ဒီ fluid က resistance ဘလောက်ရှိလဲဆိုတာကိုတိုင်းတာတာကိုပထမနည်းလမ်း dynamic viscosity dynamic ဆိုတာက force နဲ့ပတ်သက်တာဖြစ်တဲ့အတွက်သူကိုအားတက်ရောက်မှုကိုသူကခုခံမှုလို့အဓိပ္ပာယ်ရတယ်။ဟုတ်ပြီနော်။အပြင်ပါ external force တက်ရောက်လိုက်တဲ့အခါမှာဒီ fluid ကဘယ်လောက်ထိ resistance ရှိလဲဆိုတော့တိုင်းတာတာဖြစ်တယ်။ဒါကို dynamic viscosity လို့ခေါ်တယ်။အခုဒီအောက်မှာပြထားတဲ့ပုံစံရင်းလဲအပြင်ကနေပြီးတော့ဆရာတို့ဒီပစ္စည်းလေးတစ်ခုကိုဒီ liquid တွေကို fluid တွေကိုထည့်လိုက်တယ်။ထည့်လိုက်ပြီဆိုရင်သူတို့ရဲ့ဒီ fluid 3ခုရဲ့ Coolantine 3ခုမှာရှိတဲ့ဒီ liquid တွေရဲ့ sorry ဒီ fluid ရဲ့ခုခံမှုတွေကတစ်ခုနဲ့တစ်ခုမတူဘူး။ဘယ်ဘက်တောင်ဆုံးကတော့ခုခံမှုနည်းတယ်။ဒါကြောင့်သူကပစ္စည်းလေးကအလွယ်တကူအောက်ကိုကျသွားတယ်။နောက်တစ်ခုကတော့ဆီတော့အလဲရတိုင်ရတော့ခုခံမှုအလဲလောက်လောက်ရှိတယ်။ပစ္စည်းကတော်တော်နဲ့တော့အောက်မပြုတ်ကြဘူး။ဒါပေမဲ့ညာဘက်အဆုံဆုံးမှာရှိတဲ့တိုင်ထဲမှာရှိတဲ့အရည်ကတော့ခုခံမှုအများဆုံးပဲ။သူက resist လုပ်ထားလို့သာဒီပစ္စည်းကအောက်ကိုလွယ်လွယ်ကူကူဆင်းလာလို့မရတာ။ဟုတ်ပြီနော်။ဒီအချိန်မှာဆီတော့ external force က gravity ဖြစ်တယ်။ဒါကြောင့်ဒီပစ္စည်းလေးကဆီတော့အောက်ကိုဆင်းလာဖို့ဆိုရင်ပြင်ပအားဒီ fluid ပေါ်မှာတက်ရောက်လိုက်တဲ့အခါမှာဒီ fluid ကဘယ်လောက်ဒီ resistant လောက်ထားနိုင်လဲပုံမှာမူတည်ပြီးတော့ဒီ Coolantine 3ခုမှာဆိုရင်ညာဘက်အဆုံဆုံးက viscosity အများဆုံးအလဲက viscosity အလဲလက်ရှိတယ်။ဘယ်ဘက်အဆုံဆုံး Coolantine ကတော့ viscosity အနည်းဆုံးဆိုတာကိုတွေ့ရလိမ့်မယ်။ And the other way နောက်ထပ်နည်းလမ်းတစ်ခုကတော့ measure the resistive flow of a fluid under the weight of gravity ။အဲ့တော့ငွေရည်တစ်ခုကစီးဆင်းခုခံခြင်းကိုသူကတိုင်းတာလားအဲ့တော့ဘယ်လိုအချိန်မှလဲဆိုတော့ကပ္ပဆွဲရအောင်မှာအစ်စတန်နေဖို့စ်မဟုတ်ဘဲနဲ့ကပ္ပဆွဲရကြီးနဲ့တက်တက်ဆီတို့ကတုံချလိုက်တဲ့သဘောမျိုးအခုဒီမှာဆိုလဲသူကကားအင်ဂျင်တွေကိုထည့်တဲ့အင်ဂျင်ဝိုင်းတွေကိုတန်းစီပြီးတော့သူ့ရဲ့ great align တုံချလိုက်တယ်အဲ့လိုတုံချလိုက်တဲ့အခါမှာသူတို့ဘက်မှာတက်ရောက်နေတဲ့အားကကပ္ပဆွဲရတစ်ခုပဲရှိတယ်အဲ့ဒီခါမှာဘယ်ဘက်ဆုံဆုံးမှာရှိတဲ့အင်ဂျင်ဝိုင်းကအမြန်ဆုံးသူကစီးဆင်းလဲဘာလို့လဲသူက viscosity အနည်းဆုံးဖြစ်တဲ့အတွက်ဘယ်ဘက်အဆုံဆုံးမှာရှိတယ်ခွက်ထဲမှာရှိတယ်ဆီတို့လေဒီအရည်လေးတွေကအရင်ဆုံးစပြီးတော့စီးဆင်းလာပြီးတော့ခွက်တစ်ဝက်လောက်ထိရောက်တဲ့အထိကိုပြေသွားတယ်အဲ့တော့သူ့ရဲ့ဘေးမှာရှိတယ်ဒီနောက်ထပ် wild engine wine တစ်ခုကတော့စီးတော့စီးဆင်းတယ်ဒါပေမဲ့ဘယ်ဘက်ကလောက်တော့ viscosity မနည်းဘူးသူ့မှာစီးဆင်းမှုကို resist လုပ်ထားနိုင်တဲ့ဟာတစ်ခုခုခံမှုရှိတယ်ဒါကြောင့်သူကစီးဆင်းတဲ့နှုံးကနည်းနည်းလေးပိုပြီးတော့နေတယ်တတိယမြောင်းခွက်ထဲမှာရှိတယ်ဒီ engine wine ကတော့ပိုပြီးတော့အားလုံးထဲမှာတော့ဆီတော့ဒီနေရာမှာဆိုရင်အခုစီးဆင်းနေတဲ့အထဲမှာဆိုရင်တော့သူက viscosity မြင့်တယ်လို့ပြောလို့ရတယ်ဒါကြောင့်လွယ်လွယ်ကူကူနဲ့အောက်ကိုရှော့ကြမလာပဲနဲ့ resist လုပ်ထားတယ်ပြီးွားရင်နောက်တက်ဒီဘက်ညာဘက်ခြမ်းမှာရှိတယ်ခွက်နှစ်ခွက်ထဲမှာရှိတယ် engine wine တွေကတော့အောက်ကိုစီးဆင်းဖို့တော့မှတော်တော်လေးကိုအချိန်ယူရပြီးတော့ခွက်ထဲတောင်မှရောက်တဲ့အဆင့်ကိုမရောက်သေးဘူးဒီဗီဒီယိုထဲမှာဆိုရင်ဟုတ်ပြီနော်ဒါကြောင့်ဒီမှာခွက် engine wine 5ခုနဲ့သူတို့ဆန်းသက်ပြီးတော့ကပ္ပဆွဲရအောက်မှာသူတို့ကိုဘယ်လောက်ဒီ resistive flow ရှိလဲဆိုတော့တိုင်းတာထားတာဖြစ်တယ်ဒါကြောင့်ဘယ်ဘက်တောင်ဆုံးကတော့ viscosity အနည်းဆုံး5ခွက်ထဲမှာဆိုရင်ညာဘက်ကအဆုံဆုံးက viscosity အများဆုံးပဲဟုတ်ပြီနော်အဲ့ဒါကိုမှ it is known as kinematic viscosity လို့ခေါ်တယ်စီးဆင်းရွေ့လျားမှုကိုဘယ်လောက်ဒီခုခံနိုင်စွမ်းရှိလဲဆိုတာကိုတိုင်းတာတာကို kinematic viscosity လို့ခေါ်တယ်အစ်စတန်နဲ့ force တက်ရောက်တာကိုဘယ်လောက်ဒီခုခံနိုင်လဲဆိုတာကိုတိုင်းတာတာကိုတော့ dynamic viscosity လို့ခေါ်တယ်အဲ့တော့ kinematic viscosity က which is more useful than dynamic viscosity နောက်တစ်မျိုးကတော့ absolute viscosity လို့ခေါ်တယ်ဒါကြောင့်သူဒီပို့ပြီးတော့လက်တွေ့မှာပို့ပြီးတော့အသုံးဝင်နေdynamic viscosity တဲ့ဆိုင် kinematic viscosity ကလက်တွေ့မှာပို့ပြီးတော့အသုံးဝင်နေဆိုတာကိုရှင်းရတာဒါဆိုရင် viscosity နဲ့ပတ်သက်တဲ့စီရိုးတွေဒီ general အပိုင်းကတော့ပြီးသွားပြီထပ်ပြီးတော့ theory ဘိုင်းမှာ newton law တွေဆက်ပြီးတော့လေ့လာမယ်ဒါပြီးွားရင်ပုံစံတွေတွက်လို့ရပြီအားလုံးကျေးဇူးတင်ပါတယ်